ဩဇာသီးခြင်းပြေလွန်းရေးသားသူဝေလင်းဒီချင်းဟာဩဇာသီးတွေပေါ်ချင်းညစ်အရာအနောက်ဖက်ကမ်းစီကမိုးရေဆက်လက်တောင်တန်းကြီးတွေပေါ်မှာဩဇာသီးတွေတွဲလဲခိုစီးလို့လေရီမိုးတွေလာပြီဆိုရိမ့်နှွက်ကြပြီရေပြင်ကိုကြွေကျသက်ဆင်းတော့မရအောင်ရှင်ကလေးတွေလည်းပျော်ကြပြီထမိန်တူတူဝတ်တက်တဲ့လေသူမာကြီးတွေလည်းပျော်ပြီစေဘော်လိန်နဲ့ရေနွေးချမ်းကြိုက်တက်တဲ့လေသမားကြီးတွေလည်းပြုံးနေလောက်ပြီ189မိုင်အရက်ကအလွမ်းဟာသွေးယူသွေးတန်းနဲ့ထပြေးလာခဲ့တယ်။ဒါနောက်ဆုံးအသက်ငယ်စီဆိုတာသူသိလိုက်ရခြင်း။အလွမ်းဟာအမြန်ရင်ပေါ်မှာစိတ်ဆောလို့အလွမ်းဟာမိရထားခေါင်းတွေဟောင်းကြီးနောက်မှာနိုင်ပြီလို့ခီးသွားဇင်ခံသင်းမောကြီးပေါ်မှာမောင်ချောနဲ့ပြေကပြောင်ဖတ်လို့အလွမ်းဟာစိတ်ကန်းကိုကတ်ခြင်းဘူရာယုံကိုဆက်ရောက်သူ့တငယ်ချင်းတွေကိုလည်းပြေလာဖို့ဖိတ်ခဲ့ဘူး။ခီးသွားခြင်းဟာလူဘဝရဲ့အနှစ်သာရတစ်ခုဆိုတာတိုရစ်တွေကိုပြောပြခဲ့ဘူးတယ်။ဘလိုပဲဖြစ်နေပါစေဥယျာဉ်မှုတွေလည်းခီးသွားခဲ့တယ်။ပယံဆရာတွေလည်းခီးသွားခဲ့ကြတယ်။စိတ်မနှံ့တဲ့ဂျာလျန်ကြီးလည်းပစိုးစုပ်ကြီးနဲ့မိရထားပေါ်လိုက်သွားခဲ့ဦးတယ်။ဂုံဂုံပြောရရင်ကြောင်ကလေးတွေတဲလီယာခွေးကလေးတကောင်တိုက်ကျက်ဖာကြီးတကောင်တော့ခီးသွားခဲ့ဦးတယ်။ဝိုးရီတွေတစက်စက်ဆူရွှဲနေတဲ့မြက်ခင်းရိုင်းတွေကိုတိုးဝင်ရင်ပုတ်တောင်းတလုံးကိုရွက်လို့ပြင်းညမ်းပစိုးကိုပခုံးမှာတွဲလောင်းချလို့ဝါးတကျူလေးကိုမိဖို့ကြောင့်တော့မှထောင်ထားခဲ့တာကြာပြီ။အခုတော့လက်စိတ်တက်လို့အကြောမြင်နေထောင်ထောင်ထနေပြီ။လေရှိရာဝါဖနက်ကြီးချောင်းချီကြီးကောက်ကနဲ့တောင်တန်းနေပုံတက်လာနေပြီ။တန်းကြီးတောင်တန်းအဆွေတွေပုံလှမ်းလာနေပြီ။လေသူမကြီးငယ်အသွေသွေတွေဩဇာသည်ခူးကြရအောင်တက်လာနေပြီ။တခဏသာထွက်ပေါ်လာတဲ့နေအောင်စူးစူးအောက်မှာမိုးရေဆက်ကလေးတွေတွဲလောင်းဟောလိဝုဒ်ဘူမာလေးလေတိုင်းကစိန်ဝင်လေးတွေရိမ့်နှဲ့နေပုံကဩဇာသည်တလုံးမှာတွင်ညိနေတာ။ဒီကင်းဘွားကနေမကြွေလွင့်ခဲ့တဲ့သူရဲကောင်းနေလီမျက်စံပြူးပြီးမျက်ကွင်းကျယ်ပြီးအစွမ်းကုန်စိမ့်ဖြောဖြောကနေစင်စရောင်နူးနေအောင်ကိုလူလို့စူဖြိုးလာတဲ့ငါးကြီးရဲ့အကြီးကိုနေလို့အထက်ထက်လို့ချိုးမြိန်မွေးမြနူးညံ့လာတဲ့အတွင်းသားဖြူဖြူမဟူရာရောင်အစိအစံနေနဲ့ပြည်ဒေသအတွက်ဩဇာသီးတွေတီးလို့ကောင်းနေပြီထွက်ပေါ်လို့လာနေပြီမြန်မာနိုင်ငံမှာဒီလိုအသီးမျိုးရှိကြောင်းဂျပန်မှာချယ်ရီပန်းတွေအတွက်မော်ကြွားတယ်လို့မော်ကြွားလိုက်ခြင်းဒီဒေသတဲ့ဩဇာသီးတွေဟာမြန်မာနိုင်ငံမှာနာမည်ကြီးပေါ်ပြည်မြို့တချိန်ကနှစ်ထပ်သင်းမိုးတွေဝင်ထွက်သွားလာဆုံခဲ့ဆန်ခဲ့အညာကုံတွေပေါ်ခဲ့အေရီမြေဟာလှပညင်သာစွာစီစဉ်ရင်စတုတ္တမြေကျင်းတို့လည်းဖြစ်ပေါ်ခဲ့ရာဩဇာသီးများချုံမြင်ခဲ့ရာအဝါရောင်သုံးမိကားတွေစူညံတန်ပေးရင်ကာဗွန်နိုင်အောက်ဆိုက်တို့မှုတ်ထုတ်ရာခွာသံပြင်းပြင်းနဲ့မြင်းလဲတွေဆေးရုံလန်းတစ်လျှောက်ဈေးကြီးကိုကုန်စင်းတွေပို့ခဲ့ရာကျုံကျုံကြနေမိရထားအိုကြီးကိုဝိုးရဲဆောင်ရင်နိုင်မြီးခဲ့ကြရာအဲ့လိုအရာတွေကိုခံစားကြရင်ဖော်ကျူးတီကုံမှုအထွတ်အမှုပညာရှင်တို့ဝေးဖွားခဲ့မှုတွေကြပြဆရာတေးရေးဆရာအဆိုတော်ပကြီးဆရာစာရေးဆရာကာတွန်းဆရာဝိတုရေးသူတို့နဲ့လက်ဖက်ရည်ဆိုင်တွေမှာစီကားခဲ့ဘူးလမ်းမေးပုံဆိုင်တွေမှာစောင့်မျှော်ခဲ့ကြဘူးမော်ရန်လူအဖွဲ့အစည်းတရက်နဲ့ပင်မရည်စီကြောင်းနဲ့ကြပြဆရာမောင်ချောနဲ့ဟာပြည်မြုပ်မှာနေထိုင်ခဲ့တယ်ပြေမြို့မှာပဲကြပြာကြီးရေးခဲ့တယ်။အဲ့ဒီရက်မှာမောင်ချောနယ်ဟာကြပြာနဲ့ပြေကိုရှာဖွေတွေ့ရှိခဲ့တယ်။ဗရောင်းမြို့နယ်နဲ့ပြေမြို့နယ်ကိုနေကြားစီအဖြစ်အေယော်ရီမြက်ကပိုင်းခြားပေးထားခဲ့ပြီးဟိုတုန်းကတော့မြို့တွေကိုဆက်သွယ်ဖို့ဇက်လူခေါ်တဲ့တွဲသင်းမိုးကြီးတွေကကားတွေနဲ့အခြားဆက်တက်ရင်တွေကိုတင်ဆောင်ကြို့လုပ်ပေးခဲ့၏။ဆင်နေဆိုတဲ့စိတ်ကမ်းမှာစိုက်တယ်။အဲ့ဒီရက်မှာရခိုင်ပြည်နယ်အေယော်ရီတိုင်းမကွေးတိုင်းတို့စီကိုဆက်လက်ထွက်ခွာသွားကြတာပေါ့။အေယာရီမြင့်အနောက်ဘက်ကခန္ဓာသပွဲရွာကလေးတွေညောင်မင်းသားရွှေဘုံသားမကြီးစုရွာသစ်စစ်တဝင်းနဲ့တစ်စိမ့်မင်းအချားရွာကလေးတွေကနေဩဇာသီးချင်းတွေကိုတင်ဆောင်လာတဲ့မော်တော်ငယ်လေးတွေဟာမိကိုတလူလူနဲ့မြစ်ပြင်ကိုဖြတ်လို့ပြည်မြို့ဈေးကြီးညာဈေးတန်းတစ်ဝိုက်မှာဖြန့်ခင်းအော်ဟဲဘူရာယုံကြီးရှေ့လမ်းတစ်ဖက်မှာတာပေါ်လင်အမိုးကြီးအုံမိုးလို့ချိုးမြင်းစားကောင်းလာတဲ့ဩဇာသီးဘုံကြီးကိုပြေလို့လေခဲ့ရအဲ့ဒါပြီးရင်တော့ဝါနီချင်းတော်လေးတွေမှာသတင်းစာစက်ကူလေးတွေခင်းပြီးတစ်တာဘုံထဲမှာလိုက်ပါရင်မြမပြည်အထက်အောင်စုံစံကကုံစင်းကားကြီးတွေပေါ်လော်ကယ်ရထားတွေတွေပေါ်စီးနှင်းဒေတာရအရရက်ကိုရောက်ရှိသွားကြရဲ့ဩဇာသီးပေါ်ခြင်းဟာဝိုးနှောင်းကာလဖြစ်လို့ပွင့်လင်းလာမဲ့ဆောင်းဥပေါင်းနဲ့ဒွေရောရှက်တင်ဖြစ်နေတဲ့လာရသည်ပေါ်ခရီးသွားရသည်လည်းဖြစ်တယ်တော်သလင်းလာပြီးတဝိုက်ကစတယ်လို့လှိုင်းလှိုင်းထွက်ရှိခဲ့တဲ့ဩဇာသီးတွေပေါ်အဲ့ဒီရသည်မှာမြို့ကိုရောက်ရှိလာသူတွေဟာဩဇာသီးချင်းတော်လေးတွေကိုလက်ဆောင်ဖြစ်ပေးဖို့အိမ်မှာစားဖို့တခုတ်တရဝယ်သွားကြရတတ်တာပေါ့လမ်းကြုံမှာလိုက်သူတွေကလည်းဩဇာသီးကိုပဲမှားကြတယ်ရန်ကုန်သူတွေကဩဇာသီးကိုတိတ်ကြဲကြဆိုပဲ
လွန်ခဲ့တဲ့နှစ်ပေါင်းများစွာကဩဇာသီးတွေကအရန်ထွက်အရန်တီးခဲ့ကြအခုတော့ဩဇာသီးလေးတွေကျမ်းမာရေးတိတ်မကောင်းရှာဘူးသူတို့ဂယုတစိုက်ဆေးဘော်ကြောပဲလို့သူနဲလာပြီဩဇာသီးများရဲ့တက်တန်းဟာ၄နှစ်သားမှစတင်ပွင့်ခဲ့ပြီး၈နှစ်သားလူမျိုးပေါက်စားဟာတရားအကောင်းဆုံးအချိန်မှာပဲ15နှစ်သားလောက်မှာတော့သူတို့ရဲ့နောက်ဆုံးနေ့ရက်များပါပဲအချို့ဒေသများမှာတော့နှစ်ပေါင်း20ကျော်လောက်တဲ့အထိတီးကောင်းတော့နောက်ထပ်အစ်စ်တပံမွေးဖွားဖို့ရိုးစက်စ်တွေနဲ့စိမ့်လန်းလာကြဒီလိုနဲ့ဩဇာသီးတွေဖြစ်ထွန်းလာခဲ့ကြတာယာစုနှစ်ဘလောက်များလဲကဘာဥစာကလေးကပေါ်ထွက်လာခဲ့သလားဩဇာသီးကနှစ်ရှည်တီးပင်ဖြစ်တဲ့အတွက်နှစ်တူငွေဖြစ်မြန်တဲ့တောင်ယာတွေဘက်ကိုလူတွေလှည့်နေကြပြီဩဇာသီးတွေကတော့သူ့အချိန်ရောက်တိုင်းလူကြိုက်များနေမြဲပါပဲကုန်းစီစည်းစိမ်မှုမြန်ဆန်တဲ့ခေတ်မှာဩဇာသီးတွေကဓာတ်ရိုက်ဆိုသလိုဒိုင်နေနဲ့ချိတ်ဆက်ပြီးသွားလူတွေမျိုးတွေကိုအရောက်သွားနိုင်ခဲ့ကြပြီ။ဩဇာကင်းတွေအထိကားတွေနဲ့အရောက်လိုက်သိမ်းနေ။အစင်းစင်ကြော်ဖြတ်ပြီးအချိန်မကြာတော့ပြေကိုသိမ့်မလာကြတော့ဘူး။ဖျား၊ဘူရာ၊ညာစည်းတို့မှလည်းအနှဲငယ်သာလက်လီရောင်းချနေတာတွေတွေ့ရတာပေါ့။လက်ကားတိုင်ကြီးတွေကစိုက်ခင်းနေစီဓာတ်ရိုက်သွားကြတယ်။ဒါပေမဲ့ဘာကြောင့်မှမသိဘူး။ဩဇာသီးချင်းဆိုပြေမှလွမ်းစရာ။နောက်တစ်ခုရှိသေးတယ်။ဩဇာသီးကထွက်လာတဲ့အနက်ရောင်စေးတွေကိုခလေးဘွားဈေးတောက်တန်းကစားခဲ့ကြတယ်။ဈေးခုတ်ကြတယ်။ရည်ကြီးမှာကျင်းသေးသေးလေးတူပြီးလဝါတစ်ဖက်နဲ့ကျင်းမောက်ကိုပိတ်ကျဲချပြီးပြန်ကျဲသွားတဲ့အချိန်ကျင်းထဲကိုလက်မနဲ့တောက်သွင်းရတာဩဇာစီးတွေဆိုတာနိုးစီဘူးတွေနိုးမုံဘူးကြီးတွေနဲ့အပြည့်တင်းတင်းထားရတာလူကြီးတွေဩဇာစီးစားကြရင်လည်းအနားအနေအစိတ်ကောက်ဖို့စောင့်နေရတာအခုတော့ကလေးတွေဈေးမခုတ်ကြတော့ဘူးဩဇာစီးအစိတ်တွေထည့်ထားတဲ့နိုးမုံတန်မှုကွန်ကြီးတွေမမြင်ရတော့ဘူးအဲ့ဒီလိုလွမ်းစရာပြည်ဦးပြန်ကျင်းတဲ့စိတ်ပြည်ဦးရောက်ချင်တဲ့စိတ်ကအဝေးတနေရာမှာတာဝန်ထမ်းဆောင်ရင်အလုပ်လုပ်နေနေမှာတွေ့ကြုံခံစားနိုင်တဲ့အိမ်လွမ်းနာကြီးပေါ့အခုအချိန်မှာတော့ပြည်မြို့မှာအရင်လိုရိုးရှင်းလှပတာယာအေးချမ်းတဲ့ဓလေ့တချို့မရှိတော့ပေမဲ့လေပတ်စရာတွေများလာခဲ့တယ်။ထူးဆန်းထွေလာတွေများလာခဲ့တယ်။ဆိုပါစို့ကမ္ဘာအမွေနဲ့စည်းဝင်တည်ခိတရာပြည်မြို့ဟောင်းတို့နောက်အနီးဝင်းညင်မြို့ကြေးရွာရဲ့စီဟာဖျားစီဒီပထိုးတွေကိုအချိန်မကုန်ပဲသွာလာလေပတ်နိုင်နေပြီ။သူတို့ကလည်းခရီးသွားတွေအတွက်လာခြင်းစရာကောင်းအောင်ဆွဲဆောင်မှုအချို့လှုပ်လာကြပြီ။ဒေသရက်တွေနဲ့ဆွဲဆောင်တာမျိုးပေါ့။အဲ့ဒီမှာကျွန်တော်လွန်ရတဲ့ဩဇာသီးတွေလည်းဇက်လိုက်ကြော်တွေပေါ့။ဩဇာသီးကူးကြတဲ့တောသူမကြီးတွေဟာနနက်မလင်းခင်မှာပဲတောင်ရာရီစီကိုလေးလံတဲ့ဩဇာသီးတောင်းနေနဲ့သွားခဲ့ကြပေမဲ့နေတော့ဆာသူတို့ရဲ့လူအားကတော့မြမငွေ2000ကျပ်သာရခဲ့ကြတယ်။ချိုမြိန်လာတဲ့ဩဇာသီးများကလည်းခြံထွက်ဈေးက100အောက်ပဲ။မမျှတတဲ့လူအားကငွေရင်းစိုက်ထုတ်နိုင်သူကုံတွေတွေသာနောက်ဆုံးမျက်စွန်းသွားရဲဆိုတာတောသူမကြီးတွေသိကြတာပေါ့ဒါပေမဲ့သူတို့ကဩဇာကြံတွေကိုချစ်သူတွေဩဇာသီးချင်းဆိုပျော်နေသူတွေဩဇာလှိုင်ချင်းဆိုရင်တောင်ယာတဝိုက်တချင်းနေမြိုင်နေတတ်တာပေါ့ဘလို့ပဲဖြစ်ပါစေဩဇာသီးတွေရင်းမဲ့ချင်းမှာတော့ပြည်ကိုရောက်အောင်သွားမယ် ARE နောက်ဖက်ကန်ကတောင်ယာတဲတွေစီသွားမယ်ဩဇာသီးတွေတောင်ဆိုင်သူတို့နဲ့စကားစမြည်ပြောရင်တနစ်စာအလွမ်းတွေကိုဖြေပြောင်းမယ်ဩဇာသီးတွေနိုင်လိုင်းတီးပါစေတော်သူမကြီးတွေကျမ်းမာရေးကောင်းပါစေ ပျော်ရွှင်ကြပါစေ